나 아직 그냥 나 시동이 아 우리 누가 이 아직 형 야 아직 밤이네 전화로 야 문에 열어 자 아직 예 탈로 미안해요 아직 예 야 미안해요 야 아 빨리 빨리 아, 아사리, 배가 형이야, 아사리. 아, 형이야, 짱. 아, 아사리. 형, 민호는 거의 나이 몰라, 저는. 밥이. 니도, 아사리. 저는, 아사리, 야, 밥이 달라서, 저, 메리라고. 메리는 신랑이랑 막, 아사리, 아사리. 아사리, 아사리. 아사리. 我说你那多少米啊？阿西，我们这边。哎呦，哎，你说俺那啥哩不？俺那娃娃没屁股哩。咋回事？阿西，这哪路啊？哎呀，那那木木的了哩。啊，我说，哎呀，到底？哎，俺们没米了。没，他们问的了，没得烟的那搞了。啊，好了，阿西，不要那搞了。我搞，俺们那啥？俺们那啥？啊啊啊！我俺们那啥？俺们那啥？你吃了多少萝卜？塞得我俺们阿西的。哎呀，咋搞啊？哎呀，那中午，那天中午，我抢到电脑嘛。 俺那铺里面，估计你把手把门撇了，没有把东家把东西，哦，阿斯弟，妈妈来呢，阿斯弟给啥嘛？阿斯弟，算命是嘛不？阿斯弟算命是有偏的。哎呦，那算啥是米的？还没，后面为啥不？你那过年嘛也嘛的过？咱老两个嘛过年那路阿斯弟也提前把东西给阿斯弟。哎，冇可能是弄的。阿斯弟，这路，我被是给倒闭完的，搬哪里去？倒闭完，阿斯弟给啥娃娃？ 上面没没啊，上面没没。对家人呢？啊，对家人，阿弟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 
ဆုံးဟုတ်တယ်ကိုကိုခူလေးတင်မယ်သွားပြီနှစ်ကောင်သားဝင်းလျှော့နေလို့လေဟဲ့တော့ဘယ်လိုဖြစ်တာအစားမဒီကောင်လေးပြောတာတော့ဗါတယ်ပဇွန်စားမိတယ်လို့ပြောတာပဲဟုတ်မဟုတ်တော့မသိပါဘူးခူလေးရဲ့ဒီကောင်ကြီးလေဒီလောက်အစားတောက်တောင်းကြမှာတော့ဖြစ်တာတော့နည်းသေးတယ်ကိုကိုစေးရမပြဘူးလားတို့တော့ဒါစားရည်တောက်မယ်စေးတောက်မယ်လို့ပြောတာပဲခုချင်းပြောတယောက်လည်းတွားနဲ့ကိုလူတန်နေကြလေဟောသူတို့ပြောနေကိုကိုတော့တွားနဲ့ဝင်နေလာကိုကိုဖူးရခန်းထဲကိုဝင်လိုက်မယ်နော်မရပါဘူးကိုကွာလေကိုရေချိုးကန်းနဲ့ဝင်လို့မရအောင်ဟိုဘိုးရေချိုးကန်းနဲ့မှမင်းကလေးသုံးဆောင်ပစ္စည်းရေကိုကိုမြင်တော့အောင်မှဖြစ်တာဟောဖူးလေးရလေအဲ့ဒီပစ္စည်းလေးကိုကိုကိုနှလုံးလေးမှိတ်ပြီးဝင်ထားလိုက်မယ်လေနော်မရပါဘူးကိုကိုရေဖူးခန်းနဲ့ဝင်လို့မရပါတကယ်လို့ကိုကိုတွားရသွားကျင်တယ်ဆိုကိုကိုအခန်းမှာပြန်ပြီးတော့ဟိုတယ်ထဲမှာပဲနင်းနင်းလေးပဲကိုကွာလေဖူးလေးရလေခဏလေးပဲဟောင်းခဏလေးလည်းမရဘူးဖူးခန်းနဲ့လုံးဝဝင်လို့မရဖူးကမမိုက်ဘူးကွာကိုကိုဖူးရဲ့ခန်းထဲဝင်တော့ဘာဖြစ်မှမဟုတ်လို့လေခန်းထဲဝင်တာဘာမှမဖြစ်ဘူးကိုကိုရဲ့ဝင်ပြီးတော့ပြန်မထွက်မှာပဲ shock ရှိတာဘာလဲဖူးကကိုကိုကိုမယုံကြည်လားကိုကိုကယောက်ျားပါဖူးရဲ့အဲ့ယောက်ျားကြီးမဟုတ်လို့ပဲခန်းထဲကိုမဝင်ခိုင်းတာကိုကိုရဲ့ဖူးကကိုကိုကိုယုံပါလေကိုကိုကိုယုံလို့လေဖူးကဒီခီးကိုလိုက်လာတာမဟုတ်ဘူးလားဒါမဲ့ဖူးကမိဘရဲ့မျက်ကွယ်မှာဆိုတော့စင်စင်ချင်းနေတယ်လေခေါနော်ဖူးကအဖြစ်သဲလွန်းတော့ပါကွာဖူးနဲ့ကိုကိုနဲ့ရီစားဖြစ်လာတန်းတန်းလျှောက်မှာကိုကိုဖို့ပဲထိမှုတို့ဘူးလို့လေကိုကိုစီးဆောင်နေတယ်ဖူးသိနေတာပဲလေသိပါရဲ့ကိုကိုရဲ့ကိုကိုအဲ့လိုစီးဆောင်လို့ကိုကိုအဲ့လိုယောက်ျားပေးတာလို့လေဘာကိုကိုချစ်တာဟုတ်တန်ရအော်ကိုကိုနေလာကြလို့ရှင်လေဟိုဖူးလိုဝင်ထားရဲ့အုံးနဲ့ကရက်ကချမ်းရလေချမ်းပါရှင်နဲ့အကျိုးလူစားချုပ်ချုံမဲ့ကိစ္စရှိရနော်ပြီးရအားပါဖြစ်ဟောပြီးတော့ပတန်ရဟိုချစ်နေနဲ့လေချင်းထားရလေကိုကိုရဲ့ကိုကိုလိုက်မလိုက်မလိုက်ဖူးမလိုက်ဖူးအုံးကြံပိုင်ရှင်အမိပေါ့တော့ဝင်လာဖူးမုံတယောက်ထဲသွားဘောကိုတော့မလိုက်အမလေးကိုကမလိုက်ဘူးဆိုတော့လေကိုကဘယ်သွားလိုက်တာပေါ့အောင်
ပြီးလို့ရှိရင်ဒီနာကိုအပြင်ကပဲဝယ်ဟေးဖူးဒီနာတော့ကိုကိုနဲ့တူပြီးစားမယ်နော်အဲ့ဒီဘက်ကိုကိုညကြအားလုံးစီစဉ်ထားပါဘူးကိုကိုလည်းစားကောင်းပါပြီရှင်ကောင်းပါပြီThank you.
妈妈的妈呀家路死不了你现在妈心的路谁家就是那孟明鸡蛋你来心里了呗孟明鸡蛋才好看你才好啊不如路我们来逛都没算你那妈的阿西也没算了啊我们那妈别妈我妈了我都不如妈哈不如妈我们来逛别来不如妈家里面的手妈妈你也搞我脑瓜里面没地方都在问一下都得了大米说的阿西也看到我太没来屁股啊都好没没来不及要弄的面瓜没来来逛他让我来地上把他老家别来了阿达的阿西没算了都到算没来说这个在如果爸妈把他照顾不行哎哎哎阿龙啊他妈的哎呀就他搞照顾啊就他搞就他搞就他搞对啊他们没 CD 切的 CD 切的我忘记了就他搞不了我家就他搞哈哎呀还有俺俩就他嘞哎他这个创造不了要的呀他俩创造的老黑啊老三千多老肉钱我得穿哪个的呀干不吧这个八两天啊没下来过骗来的哎呀这个我那八两天骗来的无数的八万的事情老肉搬来给啥这个不要管不给我啊哎呀老肉洗的嘞没有我图看的给啥嘛没保不看的了没不留的我那不看的嘞哈我来保不看了高马里我他背的时候我变不来的了我不知道啥的时候了哈阿德你帮我们练舞了练舞他的高马里高中文的了你给他的阿罗判定了你给他的高马里了哎呦你告诉我自己家里嘛这种哈你告诉我你告诉你记得了嘿你你你完了你要那你你完不能这种的话你也不会的可以不会的你能够来你好飞越过啊爸来点撸撸阿姨爷爷妈姨爸爷爷来爸爷爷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 爷好嘞他的表达嘞梦里耶那么如果你哦 Happy Mopu Gita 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 嘛又有 Gita Mopu 啦啦啪啪那 plan plan 你哦 Gita 哦 Gita 看到阿里 Gita Gita 表达看到臭罗干嘛阿里 Gita 说的我喜欢喜欢了梦里耶中来的给这个啊超给给啊给超的可以给超的杀鸡来就这样的就这样不会不用杀鸡了非得我们拿了吧呀我有多少非得拿了非得拿了毛利了吧非得拿了好的非得拿了毛利咱们说一下告诉毛利给你做的你的那个地方给你生活的娘一系列非得拿了拿了的是你娘一系列不管我娘一系列是的拿毛利不是的哎呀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 我这个我比你谁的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 你要买你能量吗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 对吧表这个对妈咪都不留开嘛来表妈咪表妈咪不行表妈咪都买了妈咪要弄了你要弄了吗啊啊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 啊先比比说养完没哎老婆妈妈都现在在这等你来了养没老婆姐姐看到了好电影嘛妈妈都看看比他别呗谁来养完没地滚啊你还搞那滚哎对的妈妈都把巴拉的面上中的就抓比了表妈妈是啥电影鸡妈看哪的好电影哟 Let's go 我一个你的话你当弄下落了刚我射光我压的都会加一个啊啊你刚没让发啊啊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 啊我哎呦了我看那个我出来的我穿你们洗了哈比如我看那裤子我拿上来裤子哎呀搞不能对哈他说你阿斯蒂有护工浪费多少遍的对哎别搞了
လဲအစရိယလဲမမလေးအိမ်ရဟိုချိုးကောင်တောင်ပူပိတာဆိုတော့ကောင်လေအဲ့ဒီကောင်မနေမှာပေါ့ဟာတောင်ပူပိတာဟုတ်တယ်အဲ့ကောင်ဘလို့ဖြစ်မဒီကိုရောက်ဘလို့ဖြစ်ပြီးရောက်လာမှာလဲအစရိယအစရိယကိုကျွန်တော်တို့ရဲ့ကားပေါ်မှာဒီကောင်ပုံလက်လာတာနေမှာပေါ့ဒါကြောင့်မို့ကျွန်တော်တလန်းလုံးဒီကောင်နဲ့ကျွန်တော်တနေ့ဆလုံးတောင်ပူပိတာချိုးကောင်ဟဲ့အဲ့ဒီကောင်ကိုမင်းတို့ညောင်မရရအောင်ဖမ်းအေးဖမ်းပြီးဆိုတာနဲ့ပင်လေတော့မြော့ပြေကွာတခါလေအာစတီရေကျွန်တော်တို့ကောင်ရှိမှလေအဲ့ချက်ကောင်းတဲ့အကြံဉာဏ်နဲ့အများကြီးရှိတယ်ဗျာကြီးကြီးကျယ်ကျယ်ပြောပြပြောစမ်းပါဦးကျွန်တော်တို့ကိုအချောက်မှတူမကဆေးလာရောက်တာပါစေပါစေအောင်လေဟောပါစေပါစေဟောဘယ်ပါစေအမလေဆက်စီဟောအတူစေဘာလို့လဲဘာလို့ညလိုက်တာညကြတယ်မမလေးနဲ့အစစ်ဒင်နာစားပြီဆိုလို့ရှိရင်မမလေးတောက်မအေးကွက်တယ်အဲ့ဒီဆေးကိုထည့်ပေးလိုက်ပြီးမမလေးကီလိုကီလိုလေးဖြစ်လာလို့ရှိရင်အစစ်ခန်းနဲ့ခေါ်တော့ဘဝတိုင်းပြီဟာဒါပဲပေါ့ကောင်းလိုက်တာဒါရောဒါနဲ့အဲ့ဒီအစီအစဉ်ကိုရွှဲဆိုရင်ဘောကတောင်းမလားအော်မရှင်းပါဘူးဗျဒီကောင်တောင်ယူလိမ့်မယ်အဲ့ဒီကိစ္စကျွန်တော်တောင်ထားစမှာအရှိရယ်ဒီကောင်ကိုကျွန်တော်နဲ့အตาလေးချော့ပြီးခေါ်သွားလိုက်ပြီးရင်ဟိုအချောင်းမှာတောင်ရောက်လက်တဲ့ကိုထည့်ပေးလိုက်အဲ့ဒီဂျိုသားဖြစ်ဖြစ်ဂျိုကောင်ဖြစ်ဖြစ်အစီကိုနှောက်ရှက်လို့မရနိုင်တော့အောင်အချောင်းမှာတောင်ရောက်ပါဘဝပြောင်းပေးလိုက်ထူမှမရှိပါမင်းရှိပါရှင်ဝင်လာဖုန်းကောင်ပြောနေပါတယ်။အော်ရှင်းနေလား။အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။အော်အုံးမြမရှင်လည်းရောက်နေရလား။ဟုတ်ကဲ့ဘုဆိုင်ဆိုင်နေစစ်နေလို့ပါနော်။ဟာလာပြီရှင်းလာပြီဟုတ်ကဲ့ပါဟုတ်ကဲ့ပये दाई ဟုတ်တယ်အမလေးကြားရတာနောက်မှာချမ်းသာလို့နောက်တစ်ခါလောက်နောက်တစ်ခါလောက်မမီတို့တမကိုဟာရီယာဟိုတယ်အိမ်မှာအခန်းကားပြီးတော့ထားကိုရှေထူးရှေတောက်တောက်ဖြောက်ဖြောက်တယောက်မှာအပေါ်ထည့်ပေးဦးပါဗျာအဲတောက်တောက်ဖြောက်ဖြောက်တယောက်တော့မပါဦးပါတဲ့အမလေးဤစိတ်မိချုံမွေးနေမှာပဲညီနာရမှာအလုပ်ဖြစ်တာရပါအေးဖေဟိုအညောင်းညနာနဲ့နနာနဲ့ယောက်မှာလေးဝါနာအာမင်းတို့နိုင်ငံလေးတွေကိုစားငှားနေရတာဟာဟုတ်ညီလားအမကြီးစီပြေလေးမာမီတို့လို့ဖွဲ့ဝင်တယောက်မှာထပ်တိုးလာအောင်ပါဗျာအစီပြေတို့လို့တယောက်လုံးတိုးမှာဟုတ်တယ်မလီဒါမျိုးဆိုမာမီတို့ဝဲကန်ဝဲကန်ဟိုမာမီတို့နီးခေါ်နေမှာနေရမယ်ဆိုတော့ဘယ်နေရာမှာအောင်နော်အဲနေရာလည်းဒါလည်းပဲချောင်းဘယ်နေရာမှာနေရမှာနေလို့ညောင်းအားမပြောစရာမလိုကိုစီစီပြီးသွားပြီနော်အာညွတ်ကျလာကျလာကျလာဆက်ဆက်เออรถแท็กซี่มาลาพี่แล้วอคันตะคันอยู่ข้างหน้ายะยะพี่ครับยะพี่อศีพี่ดิอะไดแม้โหตั้งชิ้นเยลงอยู่ขนาดนี้สอบครับหอบีไอ้ตั้งชิ้นเยลงพี่สุดาเนี่ยฮอรี่อ่ะมัมมี่ต้องเอากูไอ้คันออกไล่ปะไล่ยะกี่อูเลยอีต้องยอกเออแม่งาตะคันโมยงะคูอำเลงาโรเมียอูเลยดิမင်းသွားပေါ့အဲ့ခံကြလားโอเคเนาะโอเคโอเคစိတ်ထားမယ်เนาะစိတ်ချစိတ်ချမပြေရဘူးခံပေးဟဲ့เนาะโอเคโอเคလာနေတော့โอเคလို့ပြောโอเคတော့โอเคရှင်ရှင်ဆုံးမဆုံးမဆုံးမကြည့်ရစီလေအိမ်ဒီမရသိခါမရ။ဘာဖြစ်လဲ။အောက်ကမအောင်နိုင်ဘူး။ဟဲ့
အောင်လို့မအောင်နိုင်တော့ဘူးမအောင်နိုင်တော့ဘူးအဲ့တော့မေးမအောင်နိုင်တော့ဘူးတဲ့အညာညီမဲမဲအညာညီမဲနော်ကျွတ်ကျွတ်တောင်းပါမှာနော်တောင်းမှမရဘူးနော်တောင်းမှမရဘူးကျွတ်တောင်းပါမှာမင်းတောင်းမှမရတော့ဘူးနော်ရပါလားနော်တောင်းမှမရဘူးနော်တောင်းမှမရဘူးနော်ဘယ်တော့မှမရဘူးနော်ဘယ်တော့မှမရှိဘူးဒီမှာစင်းလေးရဲ့အော်ဆိုပဲရှင်လို့မှပြောလို့ခါရဲခုံပါပဲအတွက မင်းတို့လက်ပဲပြတ်သွားပေးသေးတယ်အဲ့ဒီကောင်ကိုတားပြီးတော့လက်အောင်ပြောနေတာဟမ်ဟုတ်ဟာဟိုအဲ့တော့ရှင်းရှင်းလေးဆိုကြပြောပါလားကွာလာလိုက်လာအဲ့တော့အဲ့တော့ဗီဒါလေးအဲ့တော့ဗီဒါလေးအဲ့တော့ဗီဒါလေးအဲ့ဒီမှာလည်းဗီဒါလေးရယ်ဟုတ်ကဲ့ဒီတော့ငါတို့ကအခုဟိုတယ်ကိုခေါ်တယ်ဆိုတော့မင်းစိုက်တာကိုစားဟုတ်ပြီလားမင်းစိုက်တယ်လို့အဲ့เออมีข้างๆนั้นน่ะพอเต็มมาท้าพวกตัวกูมารู้อ่ะขอล่ะหอบล่ะเนาะมาเลยเอ๊ะเออยาเอ๊ะตีหลุมมากกว่าเมี้ยอ่ะเลยมาจ๊ะเมี้ยบอกว่ามาตะค้ามาไม่คันซ้ารู้ดิคันซ้าหมู่မျိုးดิအတွေ့အကြုံတွေဟာဒီနေ့ဒီချင်းအစားပြီးတော့ထူးဆန်းတော့ခံစားရတော့မဲဆိုတာကိုမင်းမှတ်ထားလိုက်တော့ဟုတ်ပြီဟဲ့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 
ဖူးလဲမောလိုက်ဆိုအေးလေးရင်တောက်လိုက်ကိုကိုကဒီပိုင်းတောက်မယ်နော်ရပါတယ်ကိုကိုရဲ့အလွန်ကြုံမဖြစ်ဘူးဆိုပြီးရပါโอเคဗျာကဲပြီကိုဖောက်ပြီမင်းတို့ကြည့်တာတိတ်ပလန်းစလိုပဲကွာတိတ်ပလန်းစလိုပဲနော်ဒီမှာတမချက်ဒီလိုပင်လဲပင်ရောဆိုတော့ဒီဘက်ကလည်းဒီဘက်ကလည်းဒီဘက်ကလည်းဆက်မှာမင်းကလည်းရင်းနေနေဆက်မှာ brother လေးတော့တော့အရင်ကြီးလေဟုတ်တယ်မလားပင်လဲပင်လက်ချက်ဆက်လက်ချက်ခုလေးတွေရနေပြီးတော့ထည့်လိုက်တဲ့ခါမှာကိုယ့်ရင်ပတ်ထဲကိုအဲ့လက်ချက်ခုလေးတွေခံစားဖို့ထည့်လိုက်လို့ရှိရင်တော့လမ်းစရာကြီးကွာမပြောင်းဘူးလားတောက်ကြီးတောက်တက်ရင်ချက်လိုက်ရအောင်ချီရကွာချီရချီရချီရမယ်နော်ချီရချီရတောက်လွတ်လက်နေချီရไปสั่นนี่สรอกคุณนี่จังแกสมัยก็บ่แท้ไปแลแกกองเอ๋ยออกมาซะเฮ้โหพอเปียမျိုးကတော့ခံစားမှုရတာဒီအားလုံးကိုရှင်ပထဲကိုထည့်ထားမယ်ဆိုလို့ရှိရင်လုံးဝဘွားကြီးတစ်ခုတော့လှပောက်ရမယ်။ Okay. Okay ya. ဒီလိုရှင်လည်းလာ။တော့ဒီတော့ချီရချစ်ပြီ။ချီရလိုက်ဦးမယ်။ချီရချစ်ပြီ။ချီရလိုက်ဦးမယ်။နောက်တစ်ခေါက်တော့ချီရချစ်ပြီ။ချီရလိုက်ဦးမယ်ကွာ။ချီရလိုက်ဦးမယ်။ဟမ်?လာပြီလေ။ဟုတ်လေ။ဒုလေ။ဘာမှမလဲရော။ဒုလေ။ဟမ်?ဟာလေကွာ။ชอบช้าดิจ้ะเอ๊ะชอบตีท่าล่ะชอบช้าก็ไม่ไหลบ้ามาไม่ชิวไม่ได้บ้าก็ชิวดาชิวอ่ะเปียชิวอ่ะเปียชิวอ่ะเย้ฮ่าอาอาก็แล้วกว่าဆင်ချဲမှာလေအဲ့ဒီအရက်ကိုတောက်ပြီးတော့နှလုံးသားထဲမှာတမျိုးကြီးခံစားနေရတယ်ကွာအရှမ်းခံစားနေရတယ်အာကွီဟမ်ကွီတဲ့ဘာလို့ရတာလဲဘေဘီဘေဘီကိုကွီကလှလို့ရတာလေဘေဘီရဲ့အော်ကြီးလို့လှလို့ရတာကွေကျေရွေးရတဲ့ကြာလေဒီတဲကိုလေမောင်တစ်ခေါက်တော့သူ့ပေါ့လေဟာရှာတယ်လေဘီဘီရဲ့ဟာကွေအမကဖြစ်နေပြီဟာကွေအရာကွေကဖြစ်နေပြီဘီဘီရဲ့ကွေအရာအမကကွေရဲ့တဲစိတ်ထဲမှာလေကွေဘယ်လိုလဲမသိဘူးတဲရောတောက်ခက်ရောတလုံးသားလေးရောတောက်မှုပြီးကွေရဲ့ဘီဘီကွေအမကဖြစ်နေပြီဘီဘီကွေအမကဖြစ်တယ်လို့လေလူးလက်လက်ရောတော်ရော
老贵耶，叫妈咪，不然不要老叫妈咪，不然不要老，不然叫妈咪，不然不要老贵耶，妈咪，我们不要老。ทำไมซานี่เนี่ยรู้ผิดหาเลยไม่ได้ตะเนกก็ลุกได้ชิวอยู่เป็นมันถ่าซะรอเนเนะนี่ง้อตัวขึ้นมาวะคุณเนี่ยชื่อโหยกลางแม่มาเนี่ยนี่สิสิงห์อ่ะนี่อ่ะทำอยู่เว้ยโอเคถ้าซูม้อปี่ตอนลูกเอลี่กูถ่าแต่ไปมั้ยเนาะอือจ้องก็บ่กูไม่ต้องไหนหรอกคุณคุณเนี่ยแหละกว่าโกโก้ฉิงคราวนี้ก็กองตอดละดิเนาะอ๋อลูกโอเคกูก็ได้บอกจ้ากูก็ได้บThank you.
ဖူးလေးရေတွေးကြရင်ပေါ့ကွာဘလို့တော့တိုင်းရဒီမှာပြန်လာဖူးလေးရေကကိုလာပြီလေဖူးလေးရောဖူးလေးရောဖူးလေးပြန်มาလေဖူးလေးအိမ်လာလဲမှာလား